ဲ့ဒီနေ့ပွဲလေးမှာမလက်ကဒီဇိုင်နာမလက်ကဖိတ်ချလို့လာပြန်ပြတာပါရှင် You are my everything You are my everything ဒီနေ့ကိုဘီဆိုနဲ့မမမြင့်စုရဲ့ဒီ bridal show အနေနဲ့ novel တန်မှာလောက်တာပေါ့နော်မတ်ရစ်ဇာရောကတချင်းဆိုပေးမဲ့အစီအစဉ်လေးနဲ့ပါဝင်ပေးပါဆိုတော့ကိုအကိုရီကိုအမရီဆိုတော့လာပြီးတော့ပါဝင်ပေးတာပါ